ကျွန်တော်တို့အိမ်မှာဗျအဲ့လိုမျိုးစီကန်းလေးတစ်ခုထုတ်ထားတယ်ဗျအဲ့ဒါဘာလဲဆိုတော့ကြတော့အရက်တောက်တယ်ဆိုလို့ရှိရင်အရက်ဖြစ်ဖြစ်ပြီးရဖြစ်ဖြစ်ပေါ့ဗျတောက်တယ်ဆိုလို့ရှိရင်တောက်ကြစနေငွေတွေ3ရက်တောက်လို့ရတယ်ဗျကျင်းတဲ့ရက်တွေဆိုလို့ရှိရင်အိမ်မှာတောက်လို့မရပါဘူးဗျအိမ်မှာကျွန်တော်တို့တောက်ကြစနေငွေတွေဆိုလို့ရှိရင်အိမ်မှာ special တောက်ပဲတိုက်တဲ့လောက်တောက်နေရအဲ့လိုတောက်လို့ရတယ်အိမ်မှာမတောက်ချင်ရင်အပြင်ထွက်တောက်ရင်တောက်ပေါ့ဗျအဲ့စီကန်းလေးထုတ်ထားတယ်ဗျဂျာရက်တွေတောက်ချင်လို့ရှိရင်ကျွန်တော်တို့ခိုးတော့ရတော့ပေါ့ဗျခေါပုံးလေးခိုးတော့တာပေါ့အဲဒီတောက်ကြစနေငွေတွေဆိုလို့ရှိရင်ကျွန်တော်တို့တရားဝင်တောက်လို့ရတယ်ဗျဒီလိုမျိုးအမေတို့တွေရောတစ်ဆင်းတစ်မျိုးတောက်ကြတာတော့အဲ့လိုမျိုးမွေးနေ့ရှိလို့ပေါ့ဗျာအဲမွေးနေ့ရှိတဲ့ရက်လေးတွေပွဲရှိရက်လေးဆိုလို့ရှိရင်တော့ကျွန်တော်တို့တစ်ဆင်းလုံးတစ်မျိုးလုံးမူးအောင်အိမ်ပိုင်းတောက်တယ်ဗျာချက်တယ်ပြုတ်တယ်စားတယ်တောက်တယ်အဲတောက်ပြီးရင်တို့တွေမိန်းကလေးတွေကတော့ငိုကြယိုကြကြီးကြနေပေါ့ဗျာပျော်ကြကြီးပေါ့ဗျာ